အားလုံးပဲမင်္ဂလာပါ Chelsea သင်းကိုချစ်မြတ်လို့အပိနေကြတဲ့ Chelsea ချစ်ပရိသတ်တွေ Chelsea ချစ်ညီကိုတွေအားလုံးကိုဒါကျွန်တော်ရဲ့ CBTV YouTube Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ဒါကျွန်တော်တို့တလောကမှာကျွန်တော်ရဲ့အသင်းပိုင်ရှင်ဖြစ်သူ Roman Abramovich အနေနဲ့ Chelsea သင်းကိုဒါ Prahita အဖွဲ့အထံဒါလွှဲပြောင်းပေးအပ်တယ်ဆိုတဲ့ statement ထွက်ခဲ့တယ်အဲ့ဒီတုန်းကတော့ Chelsea ပရိသတ်တွေအနေနဲ့တစ်ဖက်မှာတော်တော်လေးစိတ်ထိခိုက်ဝမ်းနေရတဲ့အနေအထားမျိုးတွေရှိပေမဲ့ဒါတဖက်လက်နဲ့ Roman Abramovich ဟာကျွန်တော်တို့ရဲ့ဒါ Chelsea အသင်းပိုင်ရှင်ဖြစ်ဆက်ရှိနေသေးတယ်ဆိုတော့ဒါစိတ်နဲ့ဒီအခြေအနေကိုဖြေခဲ့တယ်တော်တော်များများကဒါကျွန်တော်တို့အဲ့ဒီနောက်ပိုင်းမှာ Chelsea အသင်းရဲ့ဒါကျွန်တော်အနာဂတ်နဲ့ပတ်သက်ပြီးတော့ဆွေးနွေးမှုတွေကများစွာထွက်ပေါ်လျက်ရှိသလို Roman Abramovich အနေနဲ့ Chelsea အသင်းကိုရောင်းချသွားမလားဆိုတဲ့မေးခွန်းတွေရှိခဲ့တဲ့အချိန်အဲ့ဒီရက်ပိုင်းအတွင်းမှာတုန်းကတော့တော်တော်များများ report တွေပေါ့အခုကျွန်တော်ပြောပြမယ့်ဒါ Matt Law ရဲ့ report မှာကို Chelsea is not for sale ဆိုပြီးတော့ကိုဒါကျွန်တော်တို့ပြောကြခဲ့တယ်လုံးဝ Roman Abramovich ဟာ Chelsea သင်းကိုရောင်းချသွားမှာမဟုတ်ဘဲနဲ့တတ်နိုင်သမျှနီလန်အားလုံးကိုအသုံးပြုပြီးတော့သူ့အနေနဲ့ Chelsea အသင်းကိုဒါကျွန်တော်ထိန်းသိမ်းသွားမယ်ရောင်းချသွားမှာမဟုတ်ဘူးဆိုပြီးတော့ဒါအဲ့ဒီတုန်းကတော့သတင်းတွေထွက်ခဲ့တယ်သို့ပေမဲ့ဒါပရိသတ်တွေအားလုံးသိတဲ့အတိုင်းပဲလက်ရှိချိန်မှာတော့ Chelsea ပရိသတ်တွေအတွက်စိတ်မကောင်းစရာအဖြစ်သတင်းထွက်လာတာကလည်းဒါကျွန်တော် Telegraph ရဲ့ Matt Law ရဲ့ရေးသားချက် report တွေရောတခြားသော report တွေရဲ့ဖော်ပြချက်တွေမှာပါ Roman Abramovich ဟာဆိုလို့ရှိရင် Chelsea အသင်းကိုရောင်းချဖို့အတွက်ရောင်းချဖို့ဆိုတာတော့မှ this week เนาะဒီတစ်ပတ်အတွင်းမှာရောင်းချနိုင်ဖို့အတွက်ဒါဝယ်ယူနိုင်ခြေရှိတဲ့ potential ရှိတဲ့ဒါကျွန်တော်တို့ဘယ်လိုခေါ်မလဲဝယ်ယူနိုင်တဲ့ပုံကိုယ်တွေထံကိုဆက်သွယ်မှုတွေပြုလုပ်နေတယ်ဆိုပြီးတော့ဒါသတင်းတွေထွက်ပေါ်လာခဲ့တာပါဒီချိန်မှာတော့ Chelsea ပရိသတ်တွေအတွက်တကယ်ကိုစိတ်ဓာတ်ကျစရာစိတ်ပျက်စရာအနေထားမျိုးမှာဒါဆက်ရောက်သွားတဲ့အနေထားလို့ပြောလို့ရတယ် Roman Abramovich လို့အသင်းပိုင်ရှင်မျိုးဟာတကယ်ကိုရှာမရှာတဲ့မှာပါတယ်လို့ကလပ်အသင်းတော်စိတ်ရောကိုယ်ပါဒါကျွန်တော်ငွေကြေးပိုင်းဆိုင်ရာအရာရာမှာစိတ်နစ်ပြီးတော့ဒါကလပ်အသင်းတိုးတက်ဖို့အောင်မြင်မှုရရှိဖို့အတွက်လက်မနေတတ်တဲ့ဒါနီးဒါကျွန်တော်ဘလို့အသင်းပိုင်ရှင်တယောက်ကို Chelsea အသင်းနေနဲ့ဒါကျွန်တော်ဆုံးရှုံးရတော့မယ့်အနေထားကတော်တော်လေးကိုနီးစပ်သွားတဲ့အနေထားမျိုးမှာရှိနေတာဖြစ်တယ်။လက်ရှိ report တွေရဲ့ဖော်ပြချက်အရ Chelsea အသင်းကိုဝယ်ယူနိုင်ခြေရှိတဲ့ပုံကိုယ်တွေထံဒါ American base လောက်ထားတဲ့ Merchant Bank ကနေပြီးတော့ဆက်သွယ်မှုတွေပြုလုပ်နေခဲ့တာဖြစ်တယ်ဆိုပြီးတော့သိရတာပဲဖြစ်တယ်။တစ်ဖက်မှာတော့ဒါChelsea အသင်းရဲ့တာဝန်ရှိသူတွေဘက်ကတော့ဒါအားလုံးသိတဲ့အတိုင်းဒါ Switzerland ရဲ့ဒါကျွန်တော် billionaire တဦးဖြစ်တဲ့ Homjog Wish ရဲ့ဒါပြောကြားချက်တွေအပေါ်မှာရောနောက် Chelsea အသင်းကိုဒါရောင်းချပွဲရှိတယ်ဆိုတော့မေးခွန်းတွေအပေါ်မှာပါ Chelsea အသင်းရဲ့တာဝန်ရှိသူတွေကတော့တစုံတရာမှတ်ချက်ပေးထားတာမျိုးတော့လက်ရှိအချိန်ထိတော့မရှိသေးဘူးလို့တော့ဒါ report တွေကတော့ဖော်ပြနေကြတယ်ဒါပေမဲ့လက်ရှိအချိန်မှာ Chelsea အသင်းကိုဝယ်ယူဖို့အတွက်စိတ်ဝင်စားနေတဲ့ဒါကျွန်တော် party တွေဟာဆိုလို့ရှိရင် Roman Abramovich နဲ့ဒါဆက်သွယ်မှုတွေပြုလုပ်နေတယ်လက်ရှိဒါကျွန်တော်တို့ထွက်နေတဲ့ report တွေအရာတော့ Roman Abramovich ဘက်က Chelsea အသင်းကိုရောင်းချဖို့အတွက်ဒါကျွန်တော်တို့ဒါဘယ်လိုခေါ်မလဲ 4 billion လောက်နဲ့ဒါရောင်းချဖို့အတွက်လိုရှိနေတယ်ဆိုပြီးတော့ဖော်ပြထားတယ်။ဒါပေမဲ့လည်းဒါကျွန်တော်တို့ဘယ်လိုခေါ်မလဲဒီလိုမျိုးဝယ်ကျင်တဲ့လူတွေကတော့လက်ရှိချိန်မှာ Chelsea အသင်းကိုဒါ1 billion လောက်နဲ့ပဲဝယ်ကျင်တဲ့အတွက်ဒါ Chelsea အသင်းနေနဲ့ဒါ Roman Abramovich မျှော်မှန်းထားတဲ့4 billion ဝင်းကျင်ကိုတော့ရရှိဖို့အတွက်ရာခိုင်နှုန်းတော့ဒါနည်းနေတယ်ပေါ့နော်1 billion လောက်ပဲဒါကျွန်တော်တို့မျှော်မှန်းလို့ရတယ်ဆိုပြီးတော့တစ်ဆက်ထဲမှာပဲသတင်းတွေကဖော်ပြလာခဲ့တာဖြစ်တယ်လို့ Chelsea သင်းဟာဆိုလို့ရှိရင်လက်ရှိအချိန်မှာဒါ Roman Abramovich နဲ့ Chelsea သင်းတာဝန်ရှိသူတွေကြားမှာဆွေးနွေးမှုတွေပြောဆိုမှုတွေရှိနေတယ်ဒါပေမဲ့ဒါကလပ်အသင်းဘက်ကတော့ဒါလက်ရှိအချိန်ထိကို Roman Abramovich ရဲ့ဒါ London မှာ Chelsea အသင်းအပြင်တခြားသောဒါပေါင်သန်းနေရာလောက်ရှိတဲ့ပိုင်ဆိုင်မှုတွေတွက်ရောတခြားဒါကျွန်တော် Chelsea အသင်းတွက်ရောလက်ရှိ Chelsea အသင်းရဲ့ ownership ပိုင်ဆိုင်ရာနဲ့ရောပတ်သက်ပြီး Chelsea အသင်းရဲ့တာဝန်ရှိသူတွေကတော့တစုံတရာတုံ့ပြန်တာမျိုးတွေမှတ်ချက်ပေးထားတာမျိုးတွေတော့ပြုလုပ်ထားခြင်းမရှိသေးဘူးဆိုပြီးတော့ဒါ report တွေရာသိရတာပဲဖြစ်တယ်ဆိုတဲ့အနေထားမှာ Roman Abramovich ကိုတိုင်ဒါ Roman Abramovich နဲ့နီးစပ်သူတွေကိုတိုင်ကတော့လက်ရှိအချိန်မှာ Chelsea သင်းကိုရောင်းချဖို့အတွက်ပြင်ဆင်နေတယ်ဆိုတာကဒါကျွန်တော် confirm လို့ရသလောက်ဖြစ်နေတယ်ဒါကျွန်တော်တို့ Switzerland billionaire ရဲ့ပြောကြားချက်အရဆိုလို့ရှိရင်သူတို့အနေနဲ့လက်ရှိအချိန်မှာတော့ Chelsea သင်းကိုဝယ်ယူမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့တဦးတည်းတစ်ယောက်တည်းကဝယ်ယူတာထက်အစုအဖွဲ့မျိုးနဲ့ Chelsea သင်းကိုဝယ်ယူဖို့အတွက်ပြင်ဆင်နေတယ်ဆိုပြီးတော့ဖော်ပြခဲ့တာပါတကယ်တော့ကျွန်တော်တို့ဒါဟိုရှိကကျွန်တော်ရဲ့ဗီဒီယိုမှာလည်းပြောခဲ့ပါတယ်အဲ့ဒီတုန်းကတော့ဒါတော်တော်များများသတင်းတွေထွက်နေတာက Roman Abramovich ကလုံးဝရောင်းမှာမဟုတ်ဘူးဆိုပြီးတော့ဒါပေမဲ့ကျွန်တော်ပြောခဲ့တယ်တရက်သေးလုံးဝတွက်လို့မရတဲ့အနေအထားမျိုးမှာရှိနေတာဖြစ်တယ်ပေါ့တကယ်ကို
Chelsea သင်းရဲ့အနာဂတ်ကဒါကျွန်တော်တို့ရိုက်ခတ်မှုတွေရှိလာမှာဗျ။မှန်တယ်ကျွန်တော်တို့ဘန်နာရေးဆိုင်ရာအရာဘလောက်ပဲ Chelsea သင်းဟာလက်ရှိချိန်မှာအရှိန်ဟုန်ရှိတယ်။သူ့ရဲ့ငွေကြေးနဲ့သူမြတ်မြတ်တတရပ်တည်နေနိုင်တယ်ဆိုပေမဲ့အသင်းမှာလက်ရှိခန့်ထားတဲ့ရာထူးရယူထားတဲ့ပုံကိုယ်တွေဟာ Roman Abramovich ရဲ့ choice တွေဖြစ်တယ်လို့တော့ကျွန်တော်ကယုံကြည်တယ်။ဒီအတွက် Roman Abramovich မရှိတော့တဲ့ကာလငါတို့ရဲ့အသင်းပိုင်ရှင်အုံနာဟာ Roman Abramovich မဟုတ်တော့ဘူးဆိုတဲ့အနေထားမျိုးတွေမှာ Chelsea သင်းရဲ့အနာဂတ်ကအများကြီးအပြောင်းအလဲတွေဖြစ်သွားနိုင်တဲ့အနေထားမျိုးရှိတယ်။အလုံးသိတဲ့အတိုင်းပြကလပ်အသင်းတွေကိုဝယ်တဲ့အခါမှာတချို့တွေကတော့ဒါအသင်းကိုတကယ်ချစ်လို့ဆိုပေမဲ့တကယ်တမ်းမှာသူတို့စီးပွားရေးသမားတော်တော်များများဟာကလပ်အသင်းတွေကိုဝယ်ယူတဲ့အခါအကျိုးအမြတ်ကိုပဲကြည့်လို့ရှိတယ်ပေါ့ဒါကျွန်တော်တို့တခြားအသင်းတွေလက်ရှိရင်ဆိုင်နေရတဲ့အနေအထားတွေကိုကြည့်မယ်ဆိုလို့ရှိရင်လည်းဒါကျွန်တော်တို့အနေနဲ့တိတိတသားကြီးကိုဒါမြင်တွေ့နိုင်တဲ့အနေအထားမျိုးတွေရှိတယ်ဒီလိုအနေအထားမျိုးမှာ Chelsea အသင်းရဲ့အနာဂတ်ကလည်းဘာမဆိုဖြစ်သွားနိုင်တဲ့ဒါအနေအထားမျိုးတွေဆက်ရောက်နေတယ်လို့ကျွန်တော်ကတော့ယုံကြည်တာပါဆိုတဲ့အတွက်ဒါ Chelsea ပြိသက်ဖြစ်လာတဲ့အခုနောက်ပိုင်းတွေထဲမှာဆိုလို့ရှိရင်တော်တော်များများဟာဒါရှေ့ကပြိသက်တွေလည်းရှိပါတယ်သို့ပေမဲ့ဒါဘယ်လိုခေါ်မလဲတဝက်ကြော်ကြော်လောက်က Roman Abramovich Roman Empire ရောက်ရှိလာပြီးနောက်ပိုင်းကနေစတဲ့ပြိသက်တွေကလည်း Chelsea အသင်းမှာအများကြီးပေါ့နော် Chelsea ဒီအဲ့ဒီမှာတိုင်ခင်ကဒါအောင်မြင်တဲ့အသင်းတင်းလို့ပြောလို့ရပေမဲ့အရန်ကြီးဒါဘယ်လိုခေါ်မလဲ brave ဖြစ်တဲ့ဘယ်လိုခေါ်မလဲအရန်ဒါကျွန်တော်တို့ idea possession possession မျိုးမှာတော့မရှိတာအမှန်ပဲဒါ Roman Abramovich ရဲ့ခစ်တခစ်ထူထောင်ပြီးတဲ့နောက်မှာတကယ်ကိုအလုံးရင်အရှိန်ဟုန်ကောင်းကောင်းနဲ့လက်ရှိချိန်မှာဆိုလို့ရှိရင်လည်းတကယ်ကိုဒါအောင်မြင်ဆုံးကလပ်အသင်းတွေထဲကတစ်သင်းဒါတကယ်ကိုဘယ်လိုခေါ်မလဲ trademark ရှိတဲ့ဒါအသင်းတစ်သင်းပြတကယ်ကို icon ရှိတဲ့ဒါအနေထားမျိုးမှာရှိနေတဲ့အခါမှာမှပဲ Chelsea သင်းဟာဒါမျိုးပြဿနာတွေနဲ့စပြီးရင်ဆိုင်ရတာပေါ့ဒါ Roman Abramovich ဘက်ကကြည့်ရင်တော့သူဟာ Chelsea သင်းတော့အရာရာလှုပ်ပေးပြီးသွားပြီလို့ပြောလို့ရပါတယ်သူဟာ Chelsea သင်းတော့တာဝန်ချေပြီးတဲ့ဒါကျွန်တော်တထေးတယောက်ဖြစ်တယ်ဆိုတာကတော့ကျွန်တော်တို့ဒါငင်းပယ်စရာအကြောင်းကိုမရှိဘူး Chelsea နဲ့ပတ်သက်ရင်သူဒီတာဝန်ချေနှစ်ပြီးတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့တွေမမျော်လင့်ထားတဲ့ကာလတစ်ခုမှာဘယ်လိုခေါ်မလဲဖြစ်လာတဲ့အချိန်ကစောနေတယ်လို့ပြောလို့ရပါဘူးအ ਨੇ ဆုံး Roman Abramovich နောက်ထပ်ဆယ်စုနှစ်နှစ်ခုဒါမှမဟုတ်လဲတစ်ခုခွဲလောက်တော့ Chelsea သင်းကိုကောင်းကောင်းဒါကျွန်တော်တို့ဘယ်လိုခေါ်မလဲ owner အနေနဲ့လုပ်မယ်ဆိုရင်လည်းဖြစ်နိုင်သေးတဲ့အနေအထားမျိုးမှာမမျော်လင့်ဘဲနဲ့ဒါမျိုး Russia နဲ့ Ukraine တို့ရဲ့ pre-pack တွေကနေတဆင့် Chelsea သင်းဟာ Roman နဲ့ဒါဘယ်လိုခေါ်မလဲအချိန်အရန်စောလွန်နေသေးတဲ့အနေအထားမျိုးမှာဖြစ်သွားတယ်လို့တော့ကျွန်တော်တို့ယူဆတယ်ဆိုတော့ Chelsea သင်းရဲ့အနာဂတ်ကအများကြီးလောက်ခတ်မှုတွေဖြစ်ပေါ်လာနိုင်တာပါကျွန်တော်လည်းရှင်းရှင်းပြောရရင်ဗျစိတ်ထဲမှာတမျိုးကြီးတော့ဖြစ်နေတယ်ဘာလို့ဆိုတော့ Chelsea ဆိုတာကဒါမျိုးဒီ Chelsea ဆိုတဲ့စကားကိုကြားလိုက်တာနဲ့ Roman Abramovich တို့ဒါခုနက Legend Player Didier Drogba တို့လို့ Legend Player တွေ Jose Mourinho တို့လို့ပေါ့စသဖြင့်ဒီလူတွေဟာ Chelsea အသင်းရဲ့ဒါပြောလိုက်တာနဲ့ကိုတမ်းမြင်နေတဲ့ပုံကိုယ်တွေဖြစ်နေတဲ့အဲမှာမှ Roman ဟာတကယ်ကိုအရေးကြီးတဲ့ပုဂ္ဂိုလ်တဦးအနေနဲ့ဖြစ်တဲ့အတွက်တော်တော်ကိုကျွန်တော်လည်းစိတ်မကောင်းဘူးပြီးတော့ဒါပြိသက်တွေကိုလည်း CPDB ပြိသက်တွေကိုလည်းကျွန်တော်အနေနဲ့တခုဒီဘယ်လိုခေါ်မလဲပန်ကြားကျင်တာကကျွန်တော်ဒီအပိုင်းပြိသက်တွေလည်းသတိထားမိပါဗားတင်းတွေတင်တဲ့အခါတွေကနည်းနည်းလေးနောက်ကျတာတွေလည်းရှိနေတယ်ပေါ့နော်ဆိုလိုချင်တာတော့ကျွန်တော်အနေနဲ့ဒီအပိုင်းမှာတော်တော်လေးကိုမအားမလက်ဖြစ်နေတဲ့အရင်လိုမျိုးဟိုတင်းတွေစုပြီးတော့တင်တဲ့အနေထားမျိုးတွေတောင်မှတော်တော်လေးဘယ်လိုခေါ်မလဲကြန့်ကြာတဲ့အနေထားမျိုးလေးပေါ့ဗျာအရင်လိုမျိုးfresh thing မဖြစ်တာကိုတော့ပြိသက်တွေလည်းတတိထားမိပါပါအဲထပ်ပြီးတော့ကျွန်တော်အနေနဲ့နူးညွန့်တောင်းပန်ချင်တာကရှေ့လာမယ့်ရက်တွေမှာလဲကျွန်တော်အနေနဲ့နှစ်လလောက်ပေါ့เนาะကျွန်တော်လည်းအလုပ်တွေတော်တော်လေးတစ်ခုခရီးသွားဖို့ကိုရှိနေတာဖြစ်ပါတယ်ဆိုတော့ကျွန်တော်ခရီးသွားမယ့်နေရာကဗီဒီယိုရိုက်ဖို့အဆင်ပြေလားမပြေလားဆိုတာကျွန်တော်အနေနဲ့ပြောရခန့်နေတယ်ပေါ့เนาะအလုပ်ကိစ္စနဲ့သွားမှာဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့လည်းအဲ့တစ်ခုကိုတော့ကျွန်တော်အနေနဲ့ဟိုပြိသက်တွေ CPDB ပြိသက်တွေအတွက်တောင်းပန်ချင်တယ်ကျွန်တော်အတက်နိုင်ဆုံးတော့ Chelsea သတင်းတွေကိုစက်ပြီးတင်ဆက်ပေးနေအောင်ပါဗာဒါပေမဲ့ကျွန်တော်အနေနဲ့အရင်လိုမျိုးဗျဘလိုခေါ်မလဲအရန်ကြီးအတစ်ဖြစ်ချင်မှလည်းဖြစ်မယ်ပေါ့ Chelsea အကြောင်းတွေကိုတော့ပြောနေအောင်ပါဗာဒါပေမဲ့သတင်းတစ်ခုအနေနဲ့တင်ဆက်ပေးဖို့ကြတော့ကျွန်တော်ကိုယ်တိုင်လည်းကျွန်တော်စံထားတာဒီသတင်းဆိုတာကသူများထက်မအူဘူးသူများထက်အရင်ဆုံးအရင်ဆုံးမဖြစ်နေဘူးဆိုရင်တော့မှကျွန်တော်တို့ဒန်းတူ level တော့သွားရမယ်ပြိသက်တွေကိုဘယ်တော့မှနောက်မကျစေရဘူးပေါ့ဗျာကျွန်တော်ဒါမျိုးရည်ရွယ်ချက်နဲ့ပဲ CPTV စထောင်တွေကဒါမျိုးအတက်နိုင်ဆုံးစူးစမ်းခဲ့တာပါဒါပေမဲ့ဒီရပိုင်းတွေကစပြီးတော့နောက်ထပ်လတွေမှာကျွန်တော်တော်တော်လေးကိုအလုပ်ပြဖို့ရှိနေပါတယ်ဆိုတော့အတော့ကျွန်တော်အနေနဲ့ပြိသက်တွေကိုဒါနဲ့လဲတစ်ချက်တည်းမှာပဲကျွန်တော်လည်းအနှူးညွတ်ပန်ကြားခြင်းပါတယ်ဆိုတော့လက်ရှိ Chelsea ကဖလားတွေတင်ပိုက်နေပြီးတော့မှဗျာတကယ်ကိုရှင်းရှင်းပြောရကျွန်တော်တို့တော်တော်လေးစိတ်မကောင်းဖြစ်တာပါဒါအမှန်တကယ်ပါပဲ
ရိုမန်နဲ့ပတ်သက်ပြီးတော့ရိုမန်သာထွက်သွားရင်ကျွန်တော်အနေနဲ့တော်တော်ကိုပေါ့သွားအောင်မယ်လို့တော့ထင်တယ်ဗျယင်ထဲမှာပေါ့သွားလိမ့်မယ်လို့တော့တော်တော်ထင်တယ်ပေါ့နော်ချက်စီကိုတော့ဆက်အားပေးရမှာပါဆက်လဲအားပေးနေမှာပါကျွန်တော်တို့ဒါဘောလုံးကိုချစ်တယ်ဘောလုံးကိုချစ်တဲ့နောက်မှာဒါကိုကလပ်အသင်းပေါ့အင်္ဂလန်ပရီးမီယာလိဂ်ကဂျာချက်စီကကျွန်တော်တို့အားပေးရတဲ့ယင်ထဲကဘယ်လိုကောင်းလဲဖန်ပေါ့ဗျာဆိုတော့ဒါပေမဲ့လည်းယင်ထဲမှာတော့နည်းနည်းတော့ဟာတာတာတော့ဖြစ်သွားမယ်လို့တော့ထင်ပါတယ်တစ်ဆက်ထဲမှာပဲကျွန်တော်ရဲ့ CVTP ကိုအားပေးတဲ့ပရိသတ်တွေကိုလည်းကျွန်တော်အနေနဲ့ပန်ကြားချင်တာပါ page မှာလည်းကျွန်တော်သတင်းတွေတိတ်မရေးဖြစ်ဘူးပေါ့နော်မရေးနိုင်ဘူးဖြစ်နေတယ်ဒါကြောင့်ဗီဒီယိုလေးတွေကိုလည်းကျွန်တော်အနေနဲ့ရှေ့ဆက်ပြီးတော့အကောင်းဆုံးချက်စီးအကြောင်းတွေကိုပြောနေပါအောင်မယ်ဒါပေမဲ့သတင်းတွေအဖြစ်တင်ဆက်ဖို့ကတော့ကျွန်တော်အတတ်နိုင်ဆုံးတော့တင်ဆက်အောင်မှာပါဒါကျွန်တော်တို့ပြောလို့တော့မရသေးဘူးပေါ့နော် saturation ပေါ့မူတည်ပြီးတော့နည်းနည်းလေးတော့ဒါ CPTV ရဲ့တင်ဆက်မှုတွေကလည်းပြောင်းလဲရတော့ရှိကောင်းရှိနိုင်ပါတယ်လို့ပန်ချိုင်းနေပဲကျွန်တော်ရဲ့ဒီဗီဒီယိုလေးကိုဒီမှာပဲရနာခွင့်ပြုပါခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ပရိသတ်တွေအနေနဲ့ရောဒါရူမန်နဲ့ပတ်သက်ပြီးတော့ပြောချင်တာလေးတွေထင်မြင်ချက်လေးရှိအောင်က comment နဲ့မှာဝင်ရောက်မှတ်ချက်ပေးရေးသားခဲ့လို့ရပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ် See you next video bye